အလိုဝင်လာပါခင်ဗျာ Sound Tribe Channel ကလေးပြန်လဲကြိုဆိုလိုက်ပါရတယ်ကျွန်တော်နာမည်ကတော့ KB ပါကျွန်တော်ဒီနေ့တငငယ်ချင်းတွေကိုမျှဝေပေးမှာကတော့ FS Studio Beginner Guide ထဲကဒီ Channel Pack အကြောင်းကိုကျွန်တော်အကြေအဝင်းအထပ်မှန်ပြီးရောရှင်းလင်းပြသပေးမှာဖြစ်ပါတယ်အရှင်းဗီဒီယိုတွေမှာကျွန်တော် Music Theory FS Studio All Interface Quick Step ပေါ့နော်ပြောမလို့ဆိုရင်အကုန်လုံးကိုကျွန်တော် over all ခြုံပြထားတဲ့ဗီဒီယိုလည်းရှိတယ်လို့ Music Theory စတဲ့သင်ခန်းစာတွေကိုလည်းကျွန်တော်မျှဝေပေးထားပါတယ်အဲ့ဗီဒီယိုတွေကြည့်ကြည့်တော့ရဆိုရင်တော့ကျွန်တော်ဒီဗီဒီယိုရဲ့အောက်က description မှာကျွန်တော် link နဲ့တကွချာပေးထားပါတယ်တွားရောက်ပြီးတော့လေ့လာကြည့်ရှုနိုင်ပါတယ် Okay ကျွန်တော်ဒီ ပြပြပေးပါမှာ Channel Rack ပေါ့နော်โอเคဒီမှာပေါ့နော်ကျွန်တော်တွေ့နေရ Channel Rack Channel Rack ကိုဘယ်လိုခေါ်လဲတကယ်လို့ခု FS2 裡面 Channel Rack ပေါက်နေကျွန်တော်တို့ဒီမှာဒီမှာ view playlist ဒီမှာ view piano row be na မှာ view Channel Rack ကိုကျွန်တော်တစ်ချက် click လိုက်တာနဲ့ကျွန်တော် Channel Rack ထွက်လာပါမယ်โอเค Channel Rack ဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ် Channel Rack ကအာကျွန်တော်တို့ဒီမှာ pattern နဲ့အလွတ်လုပ်တယ်ပေါ့ pattern နဲ့အလွတ်လုပ်တယ်ဆိုတော့ဥပမာပေါ့ကျွန်တော်တို့ pattern 1မှာအာ drum ထည့်ရယ်ဆိုရင် drum ပေါ့နော် pattern 1မှာဥပမာပေါ့နော်ကျွန်တော်အာ drum ပေါ့နော် drum ရိုက်လိုက်ပြီဆိုရင်ကျွန်တော်တို့ရိ drum အာ drum ကျွန်တော်တို့ဒီမှာ pattern စီလိုရရပါドラネームဆိုတော့ကိုကြိုက်သလိုဟိုပေးလို့ရတာပါเนาะเนาะရနိမ်းဆိုတော့ကိုကြိုက်ဒရမ်မှုဘဲနဲ့ကျွန်တော်တို့ဒီမှာအဒီမှာဒရမ်ဗောเนาะဒရမ်ဒရမ်ပြီးွားကျွန်တော်နောက်ထပ် line pattern 2ထပ်ခေါ်လိုက်မယ် pattern 2မှာကျွန်တော် break ဆိုရင်ကျွန်တော်တို့ခုနကအာဒီအဒရမ်လို့ရေးတဲ့ဟာရေးထားတဲ့နေရာစီထားတာကျွန်တော်အလောဒီမှာပျောက်သွားတာကိုတွေ့ရပါလိမ့်မယ်အဲဘာဖြစ်လဲဆိုတော့ pattern ဆိုတာက pattern နဲ့ channel rack ကတစ်ခုချင်းစီအဲသူ့အပိုင်းနဲ့သူအလွတ်လွတ်ချင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီမှာဒီမှာ pattern နဲ့မှာကျွန်တော် drum ပြောင်းပြောင်းလိုက်ကျွန်တော်ခုနကစီထားတာလေးပြန်ပြီးတော့တွေ့ရပါတယ်เนาะโอเค pattern မှာကျွန်တော်တွေစာလိုက်မယ် pattern ဒီ channel ရဲ့ထဲမှာကျွန်တော်တွေ blue တွေစီရမလဲပေါ့เนาะအဲတော့ right click ထောက် left click ထောက်လိုက်ပြီးဆိုရင်ကျွန်တော်တွေဒီ step sequencer ထဲမှာဒီမအတုံးလေးတွေစီရေပေါ့เนาะအာဒီ၄ခုမှာအနောက်ကအနီးရေအနောက်ကအနီးရေကအလုံးပေါင်းသူကဒီမှာဆိုရင်ကျွန်တော်ဒါဆိုရင်တပားစာပေါ့เนาะဒီမှာ တဘားစာရှိတယ်ပေါ့နော်ပြောမှဆိုရင်ဒီလေးခုကဒီအနက်လေးအနက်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 နှစ်คู่အနီနှစ်คู่ပေါင်းချင်းကအာလေးခုရှိတယ်ပြောမှဆိုရင်ကျွန်တော်တို့တွဲကြည့်ကြည့်မယ်ဆိုရင်ဒီမှာပေါ့နော်အ nder ကလေးဒါဆိုရင်အစိကလေးလေးစိတ်ကတပီအစိလေးလေးစိတ်ကတပီအစိကလေးလေးစိတ်ကတပီအစိလေးလေးစိတ်ကတပီအလုံးပေါင်းချင်းကဟိုတဘားစာရှိတယ်ပေါ့နော် okay ဘရာဒါတို့ကွန်ပျူတာတွေမှာဖြစ်ဒီ channel rock ကဒီလိုလေးအစိပ်ပိုင်းလေးတသေးလေးပဲတွေ့နေရပါလိမ့်မယ်အဲ့လိုအစိပ်ပိုင်းတသေးလေးလေးတွေကိုကျွန်တော်တို့တွေထက်ပြီးတော့နောက်ထပ်ကျွန်တော်တို့သချင်းတဲ့ပုတ်ကာဒီအဲတဘားစာလေးเนี่ยမလုံလောက်ဘူးကျွန်တော်တို့ね pattern တွေထက်ပြီးစီမဲ့ပေါ့စီမဲ့ဆိုရင်ကျွန်တော်ဒီမှာเนาะဒီမှာမှာအာဒီ left right arrow လေးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာဒီမှာညာဘက်ကိုဆွဲချလိုက်ရအောင်နောက်ထပ်အဲတဘားစာထက်ရရတယ်ပေါ့နော် okay အဲ့ဘက်မှာကျွန်တော်တို့တွေ tag စီလို့ရပါပါတယ် ဟုတ်ပါတော့เนาะဒီလိုကျွန်တော်တို့ထပ်ပြီးတော့ဒီမှာ select တာနဲ့ဒီဘက်မှာဒီဘက်မှာ cloud လေးတစ်ခုကိုကျွန်တော်တွေ click လိုက်တာနဲ့ဒီဘက်မှာ assign ပေါ်လာမှာပေါ့เนาะ assign ပေါ်လာမှာ assign ဒီဒီမှိန်နေရလေးတွေကပြန်ပြီးတော့လင်းလာလေးပါပဲเนาะ okay အဲ့ဒါဆိုရင်ကျွန်တော်ဒီဘက်မှာထပ်ပြီးတော့စီတော့ကျွန်တော်စီလိုက်တာနှစ် piece နှစ်ဘားစာရပြီပေါ့เนาะ okay ဒီကောင်းလေးတွေကိုကျွန်တော်စီပြီးသားဟာလေးဖြတ်ချင်း right click နဲ့ drag ဆွဲပြီးတော့ကျွန်တော်တွေဖြတ်ယူလို့ရပါတယ်ဒီကောင်းကိုကျွန်တော်တို့ပြန်ပြီးတော့လဲပြန်ချုပ်လို့ရပါတယ် နောက်ပြီးတော့အောက်ကနေက okay. ျွန်တော်တို့ဒီပြင်နေရတာဒီလိုမျိုးကြီးတိုးနေတယ်ကျွန်တော်အောက်မှာ thread ကြီးအများကြီး a one shot တွေ sample တွေထည့်ထားတာအများကြီးနေတယ်အဲကြည့်လို့မရဘူးဆိုတော့လေကျွန်တော်ဒီမှာကြည့် app m down arrow လေးပေါ်လာရင်ကျွန်တော်ဒီမှာကြည့် drag and track ဆွဲပြီးတော့ကိုလိုလိုသလိုအချုပ်ချက်လို့လို့ရပါတယ် okay အခုဆိုနောက်တစ်ခါ까요တော့ကျွန်တော်တို့တွေဒီမှာဒီဒီကိုကျွန်တော် pattern လေးတစ်ခုစ िलाई មယ်ပါတော့ โอเค pattern ซีပြီးတော့ကျွန်တော်ပြောမှာဒီမှာ graph editor နဲ့ဒီဟို step sequencer piano roll overview ပေါ့เนาะအဲ့ဒါလေးကိုလည်းကျွန်တော်ထပ်ပြီးရှင်းပြပါပါမယ်เนาะဒီမှာ step sequencer piano roll overview ဆိုတာကကျွန်တော်ဒီကောင်လေးကိုနှိပ်လိုက်တာနဲ့ဒီလို right click ထောက်ပြီးတော့ကျွန်တော်ဒီ piano roll တွေဝင်เสียရမလို့ပဲね reglet ထောက်ပြီး pno rode ဝင်ကြမှာဒီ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 ကောင်ကနေတန်းပြီးတော့ကျွန်တော်ဒီ pno rode တန်းဝင်လို့ရတယ်ပေါ့เนาะโอเคဒါကဘလို့ပဲသုံးသုံးမှာ reglet ဟိုကိုတန်းရတန်းရပေါ့เนาะတချို့ကြာလေ reglet ထောက်ပြီးတော့မှာဒီ pno rode မှာစီသလိုရှိသလိုတချို့ကလည်းဒီလိုမျိုးဒီ pno view step sequence သာ pno review ကိုကျွန်တော်တို့ဖွင့်ထားပြီးမှာဒီလိုဝင်လိုက်တာလည်းရပါတယ်เนาะဒါကအဲ့ဒါကိုပြောခြင်းတာပါโอเคပြောခြင်းအခုကျွန်တော်တို့တွေဒီကောင်ဆိုရင်စနေဆိုစနေကိုတော်တော်ဝင်သွားလိမ့်မယ် နော်စနေဆိုစနေဆိုတို့တို့ဝင်သွားလိမ့်မယ် class ဆိုရင် class ကိုတို့တို့ဝင်သွားလိမ့်မယ်เนาะဒီလွတ်နေရဲ့နေဒီဒီလိုအနီးအစိမ်းလေးတွေအစိမ်းလေးတွေပြထားတဲ့နေရာကိုကျွန်တော်နေလိုက်ချင်းအားဖြင့်အဲသူ nested ဆောင်ရာ piano row တွေကိုဝင်သွားပါလိမ့်မယ်โอเคနောက်တစ်ခုကတော့ကျွန်တော်ဒီမှာပေါ့เนาะအဲကျွန်တော်ဒီラインဒီ step sequencer view တိုင်းပဲပြန်ထားလိုက်မယ်အဲနောက်ခုကကျွန်တော် graph editor ပေါ့ graph editor ကဘာလဲဆိုတော့ဒီမှာကျွန်တော်တွေလှုပ်ဆောင်ချက်ကြီးအများကြီးရှိတယ်ပေါ့เนาะဥပမာဒီဒီဘက်ကနေကျွန်တော်စပြပြ node ပေါ့เนาะ node ကိုကျွန်တော်ဒီမှာဒီ kit နဲ့ကျွန်တော်ရွှေလိုက်မယ် 겠네ต้อไลပြီးတော့ဒီမှာကြည့် piano roll တွေကို right click ထောက်ပြီးတော့ piano roll တွေတော့ပြီးတော့ဒီလိုစည်တလို့ရတယ်လို့ကျွန်တော်တို့ဒီမှာဒီ graph editor တွေကနေလည်းတော့ပြီးတော့ကျွန်တော်တွေ pitch တွေကိုတော့ပြီးတော့အဲဒီ pitch ပေါ်เนาะ key တကယ် i low optilla optit down မလား optit down မလား sub optit down လို့မလားစသဖြင့်ကိုကြိုက်တလို့ပြန်ပြီးတော့ညှိလို့ရတယ်ဒီောက်နေပြီးတော့เนาะ okay နောက်တစ်ခုကခြားတော့ဒီဘက်က velocity ပေါ် obviously ဆိုတော့ဗာလဲဆိုတော့ကျွန်တော်အရှိအကဗီဒီယိုဒီမှာလဲကျွန်တော်ပြောခဲ့ပြပါဘီကစ်တစ်ခုရဲရိုက်ချက်ပြင်းအားပေါ့နော်အကောင်ကိုကျွန်တော်တွေအတိုးအချေကျွန်တော်လှုပ်လို့ရပါတယ်ဒီကနေပြီးတော့အတိုးအချေလှုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့မှတ်ထားရမှာကဗာလဲဆိုတော့ဒီလိုအတိုးအချေလှုပ်လဲအဲဒီမှာဒီဘက်မှာကိုကျွန်တော်ပြန်ကြည့်မယ်ပေါ့နော်ဒီဘက်မှာရှိတာဒါဆိုရင် follow ပေါ့ဒါအကျတော့ overall တစ်ခုလုံးကိုကျွန်တော်တွေတိုးချလိုက်တာအခုဆိုတော့ကျွန်တော်အတန်မကြောက်တော့ဘူးနောက်ထပ်ကြည့်မယ် အဲနော် snare တန်ပဲကြာမှာကျွန်တော်ပြောဆိုကစ်တန်အကုန်လုံးတို့ချလိုက်တာဦးနော်โอเคဒီកောင်းចោលဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ဒီမှာကိုကြိုက်တဲ့အဲ gain အနေထားကိုကျွန်တော်ယူပြီးွားပြီးနောက်ပိုင်းမှာဒီကစ်တလုံးရဲ့ velocity ကိုကျွန်တော်ညှိရမှာပေါ့ velocity ဆိုတာလူတယောက်ကရိုက်အားပြင်အားကစ်တလုံးရဲ့တကယ်ရိုက်အားကိုကျွန်တော်ညှိရမှာပေါ့နော်โอเคကျွန်တော်ဒီកောင်းဆိုရင်ဒီလိုလေးထားလိုက်မှာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီမှာတလုံးထားရင်ဒီလိုလေးထားလိုက်မှာဆိုရင်ပထမ kit ဒီလိုထိတ်ဆုံးอ่ะ ကစ် yai တန်နေဒီအဒီဒီတလုံးကစ် yai တန်နေကွဲသွားပါလိမ့်မယ်နော်နည်းနည်းလေးအတန်တိုးဝတာကိုတွေ့ရပါလိမ့်မယ်အဲ့ကောင်ကဒါနဲ့မဆိုင်ပါဘူးနော်ဒါက overall kick ရဲ့ overall ဒီအ1 shot number bug ကြီးတစ်ခုလုံးနဲ့ဆိုင်မယ်ဆိုင်တာပါဒီအောက်က velocity ဆိုတာကကြတော့ကိုရေးချထားတဲ့ဒီနှုတ်တလုံးချင်းစီတဲ့ကိုဆိုင်တာပါနော် okay နောက်တစ်ခုကတော့ကျွန်တော်တို့တွေအဒီမှာပေါ့ pan ပေါ့နော် pan ကကြတော့ကျွန်တော်တွေဘာလဲဆိုတော့ ပန်ကဒီဘက်ကပန်နဲ့လေကျွန်တော်ထက်ရှင်းလို့ရရပေါ့เนาะဒီဘက်ကကျွန်တော်ဒီမှာပန်ကိုကျွန်တော်ဘေဘက်ကိုအကုန်ဟို100%ပို့လိုက်မယ်ကျွန်တော်ကစ်တန်ဘေဘက်ကနေကြာနေရလိမ့်မယ်တိုးတော့လေကျွန်တော်တို့ဒီကဘေဘက်ကိုပို့တယ်ပေါ့ဒီကောင်ကိုကျွန်တော်တို့ဟိုညာဘက်ကိုပြန်ပို့လိုက်ရင်ကစ်ကစင်တာမှာပြန်ကြာနေရပါလိမ့်မယ်เนาะအဲ့လိုမျိုးပဲねကျွန်တော်တို့အဲမှာအလဲ0မှာကျွန်တော်တို့ပြန်ထားเอาလိုက်မယ်ဆိုရင် zero ဆိုတာပမာကြည့်ရမလဲဆိုတော့ကျွန်တော်တို့ဒီမှာရွှေသမြအရာအလုံးဒီမှာဟင်းပန်နယ်ထဲမှာသွားပေါ့နေတယ်เนาะโอเคဒါဆိုရင်ဒီဘက်မှာပန်ကိုဒီလိုအပြည့်ထားလိုက်ခြင်းအပြင်အဲဘေဘက်ကိုပန်ခွဲလိုက်ပန်ခွဲတယ်ဆိုတော့ left right ဘင်ညာခွဲတာကိုပြောခြင်းဖြစ်ပါတယ်ကျွန်တော်တွေဘေဘက်မှာကြာနေရပါလိမ့်မယ်โอเคအဲ့ဆိုရင်ကျွန်တော်တို့တွေပုံမှန်နေထိုင်တိုင်းပြန်ထားလိုက်မယ် reset เนาะ အဲ့ဆိုရင်ဒီမှာ reset ပုံမှန်ထားပြီးတော့ကျွန်တော်တို့ဒီမှာဒီမှာဘင်ညာခွဲလဲရပါတယ်ဒါပေမဲ့ kick ကတော့အမြင်အဟန်းဘင်ညာခွဲလဲလို့သူကမသုံးချောင်းအဲ့လဲ center မှာထားရတာများပါတယ်ပေါ့เนาะโอเคဒါက pan ရေလောက်ဆောင်ချက်ပေါ့เนาะနောက်တစ်ခုကတော့ကျွန်တော်တို့ရေ ship ကျွန်တော်တို့ဒီမှာ kick ကိုဒီမှာ green ဒီ highlight လေးပေါ်နေပြီးရေဆိုရင်ကျွန်တော်တို့ဒီ kick ကိုကျွန်တော်တို့ဒီလိုတင်လိုက်မယ်ပေါ့เนาะဒီ kick ရဲ့ဒီ ship ကိုတော့ကျွန်တော်လည်းအဝါလေးကိုကျွန်တော်နှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့တွေဒီလိုမျိုးကိုလိုချင်တဲ့နေရာကိုဒီလိုတင်လိုက်မယ်တင်လာချင်းမှဘာဖြစ်သွားလဲနားထောင်ကြည့်လိုက်ပါဒီပထမအုပ်စုအမှန်တကယ်ဆိုရင်ကျွန်တော်တို့တွေဒီ metronome ရဲ့ရိုက်နေတဲ့နေရာကနေပြီးကရိုက်နေတဲ့နေရာကနေပြီးတော့ကျွန်တော်တို့အမှန်တကယ်ဒီ kick ကရိုက်ရမှာပါ အခုကအဲရိုက်တဲ့နေရာကြော်ပြီးတော့ချော်ပြီးတော့ရိုက်တဲ့ပုံစံမျိုးပေါ့နော်ဘယ်လိုမှမတိတာလဲဆိုတော့ဒီမှာပို့မတိတာဟုတ်ကျွန်တော် on beat မှာကျွန်တော်တစ်ခါပြမယ်နော် on beat မှာကျွန်တော်ပြမယ်ပို့ on beat ဆိုပထမဆုံးရိုက်ချက်ပေါ့နော်โอเคကျွန်တော်တို့တင်လာချင်းအပြင်အမှန်တကယ်ဆိုရင်ကျွန်တော်တို့ဒီမှာ spray bar ပုတ်လိုက်တာနဲ့ metronome ဒီကောင်က tock ဆိုရဲအသံနဲ့ kick ရိုက်ချက်နေရာတစ်ခါလေးညီနေရမှာကျွန်တော်ဒီကောင်အပြည့်တင်လာရင်ဘယ်လိုဖြစ်သွားမလဲဆိုတော့နော် tock to ဆိုရဲအဲ metronome ရိုက်ပြီးတော့မှ kick ကလာတဲ့ပုံစံမျိုးဖြစ်သွားတယ်ပေါ့ เนาะဒီကောင်းကြီးကဘလို့ဉာဏ်မှာအတုံးဝင်လဲဆိုတော့ကျွန်တော်တွေတကယ်လူတယောက်လက်နဲ့တီးတဲ့ပုံစံမျိုးစတိုင်နဲ့လိုချင်တဲ့အခါမှာပို့ပြီးတော့အတုံးဝင်တာဗောအဲအဲ့ဒါကိုနောက်တစ်ခုဘလို့ထပ်ပြလို့ရသေးလဲဆိုတော့ကျွန်တော်နောက်တစ်ခုဗောเนาะနောက်တစ်ခုထပ်ပြမှာဒီမှာကျွန်တော်စနေတစ်ခုထပ်ခေါ်လိုက်မှာโอเคစနေတစ်ခုခေါ်လိုက်မှာအဲ့စနေကိုကျွန်တော်အပေါ်နည်းနည်းတင်လိုက်ဒီကလပ်ကစနေရိုက်ချက်ပြီးွားတဲ့အနောက်ကြာမှာ ที่ club ကိုย้ายမဲ့ပုံစံမျိုးပေါ့เนาะအဲ့လာမျိုးကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီកောင်လေးကို highlight အစိမ်းလေးပေါ်အောင်လုပ်ထားဒီတဲ့က graph editor ထဲဝင်ဒီ shift ကိုကျွန်တော်တွေဒီလောက် ठी တင်လိုက်មើပေါ့เนาะโอเคနောက်တော့ကြည့်ဒါဆိုရင်အရင်များတယ်နောက်တော့လောမကောင်းဘူးမကောင်းဘူး နော်ဒါဆိုရင်နားထောင်လို့ကောင်းတယ်ပြောပြောမယ်ဆိုရင် snare ရိုက်ပြီးတော့မှအာ club ကနည်းနည်းလေးအနောက်ကအမီးပိုင်းလေးကိုရိုက်တဲ့ပုံစံမျိုးပေါ့။တိတ်မတိတာဘူးဒါပေမဲ့အဲ့မတိတာလေးကပုံပြီးနားထောင်လို့အဆင်ပြေတဲ့ပုံစံမျိုးပေါ့နော်။โอเคကျွန်တော်တို့နည်းနည်းလေးအနောက်ကိုအမီးလေးရှည်လိုက်မယ်။နော်ဟိုမတိမတာလေးချော်တီးရဲပုံစံမျိုးလေးရတာပေါ့နော်။ โอเคอ่าဒါကဒီ shift key လောက်ဆောင်ချက်ပါโอเคနောက်တစ်ခါကျွန်တော်တို့တွေဒီမှာ pattern တွေစီးတဲ့အခါမှာနောက်တစ်ခါ right click ထောက်ကစ်ဆိုရင်ကစ်ကို right click ထောက်ဒီမှာ face e 2 step ဆိုတာကြတော့ဒီမှာ step နှစ်ခွနှစ်ခွတိုင်းကိုသူကဒီမှာကစ်တွေသူကဖန်တီးပြီးွားတယ်ဒီအလုံးလေးတွေစီးပြီးွားတယ်ပေါ့နော်အလုံး moment 誒 face e 4 step ဆိုရင်လေးခွသုံးခွခြား လေးခုမြောက်တွေမှာတစ်ခါစီပြီးွားရေပေါ့เนาะโอเคအဲ့ဒါတွေကဘယ်နေရာမှာအတုံးဝင်လဲဆိုတော့ကျွန်တော်ပြပြမယ်ကျွန်တော်တို့တွေဒီ high high healthy variety ဒီအခါမှာဆိုရင်ကျွန်တော်တို့အမြန်တီးလိုက်တာပေါ့เนาะ face age 2 step ဆိုထားလိုက်ပြီဆိုရင်တစ်ခါလည်းတော်သူ pattern စီပြီးွားဖြစ်သွားတော့ပေါ့เนาะအလိုမျိုးပေါ့เนาะโอเคနောက်တစ်ခုကကျွန်တော်တို့တွေ မမဒီမှာဒီဒီအစိမ်းဘော်တန်လေးတွေကဒါမြုနဲ့ဆိုလိုဗောမြုနဲ့ဆိုလိုဆိုတာမြုဆိုတာအတန်ပိတ်တာဆိုလိုဆိုတာကျတော့သူတကူလဲနှားထောက်တာโอเคကျွန်တော်ဆိုလိုနှိပ်လိုက်ပြီဆိုရင်ကစ်တံပဲကျွန်တော်တို့ကြားရအောင်မယ်เนาะโอเคကျွန်တော်နောက်တစ်ခုဒီကောင်းကိုအောက်ကကောင်းလေးကိုအဲကလပ်ကိုဖွင့်မယ်ဆိုရင်အောက်ကအစိမ်းလေးကိုဒီလို left click နဲ့ click လိုက်ညနေကလပ်ပါပွင့်လာမယ် โอเคอกုံล้องโหเราริโซโลลงเปลี่ยนพี่แล้วเปลี่ยนพ่นเลยဆိုရင်အရင်ဆုံးโซโลလောက်ไล่အခုကျွန်တော်တွေဒီမှာဒီလိုမျိုးစိတ်နေရတစ်ခွเนาะအကုံလုံးတစ်ခုដែរကိုโซโลလောက်ไล่နောက်ပြီးတော့နောက်အပ္ပိုလီมาပဲနောက်ထဲ right click โซโลเปลี่ยนဖြိုးလายအကုံလုံးအ딴နေเปลี่ยน Java ပါ့မယ်เนาะโอเคဒါကကျွန်တော်ကျွန်တော် swimming เนาะ swimming ဆိုတာကျွန်တော်အရှိတ် video มาလဲပြပြ गे ပြပါဘီသူက ship เนี่ย cut ซิเซ็นပဲဘောเนาะသူက ship เนี่ย ship ဆိုดิดิดิဒီ graph editor တွေอ่ะဒီ ship เนี่ยเนเน่ cut ซิเซ็นလीပဲသူလဲ โอเค narrong ကြိလိုက်မယ်ကျွန်တော် sum ကိုအကုန်တင်လိုက်ရင်တူတချက်ဆိုတော့တကယ်လူတယောက်တည့်ရပုံစံမျိုးရရတယ်ဗောနော groovy ပိုဖြစ်တယ်အဲ့လိုမှမဒီလိုပြန်ချလိုက်ပြီဆိုရင်ပုံမှန်တိုင်းပဲဖြစ်တယ်ဗောနောပြောမဲ့ဆိုရင်သူကအဲ့လို switch เอ่อ swanming လောက်လိုက်တာလည်းဘလိုဘလိုနဲ့တူလဲဆိုတော့ကျွန်တော်တွေဒီ piano row ထဲမှာ kick ကိုအရှိ့ကိုแน่แน่လေးတိုးလိုက်တာနဲ့တူတယ် အဲအဲ့လိုပုံစံမျိုးနဲ့တူတယ်ဒါကိုကျွန်တော်တို့ဒီ PNR Road မှာလုံနေရရင်ပူကြတယ်ဗောနောအခုအဲ့လိုအဲ့လိုမလုပ်ဘဲနဲ့ကျွန်တော်တို့တွေဒီလိုမျိုးနော်အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော်ဒီ Swimming Clock ကိုကျွန်တော်ဒီလိုမျိုးလေး on ပေးလိုက်ရှင်းအပြင်ကျွန်တော်ဒီဒီ PNR Road ထဲမှာလောက်တဲ့ကော်လာတိုင်းအဲ့လိုမျိုးရတယ်ဗောပြောမယ်ဆိုရင် kick ကိုချော်တီးရဲ့ပုံစံမျိုး Okay သဘောပေါက်မယ်လို့ထင်ပါတယ် Okay အဲ့ဆိုရင်နောက်တစ်ခါကျွန်တော်တို့တွေဘာတွေလဲဆိုတော့ကျွန်တော်ကအမြဲတမ်းဘယ်လိုလုပ်လဲရှိတယ်ဆိုတော့ Channel Rock ကိုဥမာ ကျွန်တော် view play list ကိုနှိပ်လိုက်တာနဲ့အမှကြီး channel ရကြီးပြောက်သွား哦တဲ့နော်ကျွန်တော်လုံနေကြတာပါလဲဆိုတော့ဒီမှာ down arrow လေးရှိတယ် channel option เนาะအကောင်လေးကိုနှိပ်လိုက်အမှဒီ text ဆိုရဟာလေးကိုနှိပ်လိုက်ရင်ကျွန်တော်တို့တွေဘယ် ਉਹ ပဲနှိပ်နေ channel rack က floating ဖြစ်နေပါလိမ့်မယ်အမြဲတမ်းကိုလိုလိုချင်တဲ့နေရာလေးမှာထားရမယ်အဲ့ဒါလည်းဘလိုမျိုးလဲဆိုတော့သချင်းတွေတိတိရပြည်ဒီ down လေးမှာကတ်ထားလိုက်ပါနော်ကိုယ်ကဒီ button တစ်ခုကိုတီတယ်မကြိုက်ဘူးဒီကနေပြင်ပြင်းတယ်ဗောအဲ့လိုမျိုးတွေကျွန်တော်တွေသုံးလို့ရတယ်ဗောနော်ကျွန်တော်အမြဲဒီလိုလေးထားတာကိုကြိုက်တယ် Okay နောက်တစ်ခုကတော့ကျွန်တော်တွေဒီမှာဗော အခုပြောပြပေးမှာတော့ဒီ channel rack ကိုကျွန်တော်တွေနောက်ထပ်ဒီဒီဘယ်လိုပြောမလဲသူเนี่ยတက်ဆိုင်ရာ group တွေခွဲပြီးတော့ကျွန်တော်တွေဒီ view ကြည်ရပါတော့เนาะအခုဆိုကျွန်တော်က all လို့ထားလိုက်ခြင်းအပြင် kit တွေရော snare တွေရောအကုန်ပုံနေရပါတော့အဲ့လိုမှကျွန်တော်တွေ audio လို့ထားလိုက်ရင်ကျွန်တော်ဆွဲသွင်းထားတဲ့ audio file တွေသူကလာတယ်အဲ့လိုတက်ထဲအောင်မှာထပ်ခွဲလို့ရသေးတယ်ဘယ်လိုခွဲလို့ရလဲဆိုတော့ဒီလိုပေါ့เนาะ ကြည့်ဆိုရင်ကစ်ကြီးပဲကစ် drum session ဆိုရင် drum session ကြီးမဲ့တီးသံထားမယ်အဲ piano ဆိုပစ် piano session ကြီးမဲ့တီးသံထားမယ်စသဖြင့်အဲ့လိုထားလို့ရသေးတယ်ဗောနော်အဲ့လိုကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့တွေဒီမှာကြီး highlight လေးဒီလိုပေးလိုက်ပါဒီမှာဒီလိုဘာမှမနှိပ်ဘဲနဲ့ပြီးရင်သူကတခုချင်းစီပေးသွားအဲ့လိုပုံမဲ့ကျွန်တော်ကိုပေးမဲ့ဟာကို shift klaw ကိုနှိပ် keyboard က keyboard က shift ကိုနှိပ်ရမှာเนาะဒါက shift key ကိုနှိပ်နှိပ်ပြီးတော့ဒီမှာ select လေးပေးလိုက်မယ်ကျွန်တော် crash 2ထ í ပေးလိုက်မယ်ဗောနော် crash 2ထ í ပေးပြီးတော့ကျွန်တော်တို့တွေဒီမှာ general option ကိုသွာမယ် general option နဲ့ကကျွန်တော်ဒီမှာ group slab ဆိုတာရှိတယ်အဲ့ group slab ကိုနှိပ်လိုက်ပါနှိပ်ပြီးကျွန်တော်နာမည်ပေးလိုက်မယ် drum drum လို့ကျွန်တော်ပေးလိုက်မယ် okay ကျွန်တော်ဒီမှာကြီး an song ကိုနှိပ်လိုက်ရင်ဒီကောင်းတွေပဲပေါ်တယ် two original ထည့်ထားတဲ့ one shot sample တွေခေါ်တယ်ကျွန်တော် drum လို့နှိပ်လိုက်ရင်ဒီမှာကြီးကျွန်တော်ခုနကဒီ drum လေးကြီးပဲတီးသံပေါ်တယ်အဲ့လိုပဲကျွန်တော်ဒီမှာ all ပြန်ထားလိုက်မယ် all ဆိုရင်အကုန်လုံးပြန်ပေါ်တယ်ပေါ့ဒါရီးကဘာမှအတုံးဝင်လဲဆိုတော့ကိုယ့်ရဲ့ patchin one shot assembly eh VSD တွေကအများကြီးပေါ်တိရမလား80 70တွေအလုံကအဆုံးအထိဒီကို့ဒီ computer screen နဲ့မမြင်လိုက်တော့မြင်နေတော့အထီကိုဖြစ်နေတဲ့အခါမျိုးမှာအဲ့လိုမျိုး group layer တွေခွဲပြီးတော့ကျွန်တော်တို့တွေ eh တိရမလားပြန်ပြီးတော့ဟိုကိုတီးထားရတဲ့ဟာကိုပြန်ကြည့်လို့ရတယ်ပေါ့အဲ့လိုမဟုတ်ဘဲတီးထားတဲ့ဟာတွေကိုပြန်ပြီးပြန် check လုပ်တဲ့အခါမှာအဲ့လိုတွေခွဲမထားဘူးဆိုရင် ဒါကျွန်တော်ဒီမိတတာပေါ့နော်မိတာဘယ်တော့မှဘာလို့တီးထားမှမသိဘူးလေအဲ့လိုမျိုးဖြစ်သွားတာပေါ့โอเคကျွန်တော်အခုဆိုရင် transo tran ယူပြီးတီးစက်ထွက်လာမယ်โอเคကျွန်တော် all ကိုပြင်ထားလိုက်မယ်ထားပြီးကျွန်တော်ဒီမှာဒီ session ပေါ့နော် guitar ရော ep ရောပြင်နေ session လေးကိုကျွန်တော်ထက်ပြီးထက်လုံးမယ်ဆိုရင် option channel option လေးကိုတော့ကျွန်တော်မှာ cruiselet shortcut key အနေနဲ့ဒီမှာတူရပေးထားရတယ် order g ပေါ့နော် cruiselet ကိုနေထားဆိုရင် pp gtr တော့ပြန်တော့ပေါ့နော်စသည်မြကျွန်တော်လွတ်လိုက်တာ ਨੇ ဒီပီယန်အိုရီးပဲတက်တက်တီးသံထွက်ပေတယ်ပေါ့နော်โอเคဒရန်ကို change ချင်ရင်ဒရန်ကိုယူပြင်လို့ဆိုရင်ပြင်လို့ကျွန်တော်တို့ one shot sample ဆိုရင် assorted ထဲက one shot sample ယူကျွန်တော်တို့တွေပြန်ယူပြီးတော့ပြန်ပြီးတော့ကိုယ့်ရဲ့သချင်းမှာမှားနေတာတွေပြန်ပြင်ချင်တာတွေပြန်ပြင်လို့ရတယ်ပေါ့နောက်တစ်ခုကဘာမှလည်းဆိုတော့ကျွန်တော် all มาပြန်ထောက်လိုက်ပါတော့เนาะโอเคကျွန်တော် group လောက်ထားတာတွေကိုပြန်ပြီးဖြတ်ချင်ရင်ဘယ်လိုဖြတ်ရလဲဆိုတော့ဒီမှာ all ဆိုတဲ့កောင်လေးကို right click ထောက်လိုက်ထောက်ပြီးတော့ခဏလေး sorry ဒီမှာเนาะ ဒီကောင်ကို right click ထောက်အူ drain ဆိုရင် drain ကိုရွေးလိုက်ပါเนาะ and so တဲ့နာမှာ drain ကိုရွေးလိုက်ဒီကောင်လေးကို channel display filter ကိုရွေးလိုက်ရွေးမှာရွေး channel display filter မှာ drain ကိုရွေးလိုက်ရွေးပြီး right click ထောက် right click ထောက်ပြီး delete filter group ကိုနှိပ်လိုက်တာနဲ့ကျွန်တော်ဝင်ပြန်ပြီးတော့အဲ့ဟာကြီးပြန်ပြုတ်သွားပါလိမ့်မယ်နောက်တစ်ခု ep gdr gdr pno စသဖြင့်အကောင်တွေကိုလည်းကျွန်တော်ပြန်ဖြုတ်ခြင်း delete filter group ကိုကျွန်တော်နှိပ်လိုက်တာဖြင့်အကုန်လုံးဟာပုံမှန်တိုင်းပြန်ဖြစ်သွားတယ်ဗောနောက်တစ်တနည်းယောက်ပါလဲဆိုတော့ အဲ uh, zip ချုပ်တာဗောနော်ဒီ channel wrap ထဲမှာ zip ချုပ်တာအဲ့ဒါလဲဘာဒီမှာအတုံးဝင်လဲတော့ခုနကကျွန်တော်ပြောသလိုလဲကိုယ့်ရဲ့ channel wrap ကြည်ရာလုံးဝ heavy ဖြစ်နေပြီဗောကိုယ့် project ကြည်ရာ heavy ဖြစ်နေပြီအဲဒီမမြင်ရတော့အထီဗောဒီလိုအောက်ဆုံးအထီရောက်နေအခါမျိုးမှာ zip တွေလောက်လိုရရယ်ခုနကကျွန်တော် drum ဆိုရဲ pattern အကုန်လုံးကိုကျွန်တော် select ပေးလိုက်မှာဗောနော် select ပေးပြီးတော့ကျွန်တော်တို့ဒီမှာဒီ channel wrap channel option ကိုကျွန်တော်ဝင်နေလိုက်မယ် လိုက်ပြီးသွားပြီဆမဗလာ six slab ဆိုတော့ကျွန်တော် slab လောက်ထားတယ် zip အဲဒီလောက်ထားတဲ့ကောင်တွေကိုပဲ zip လုပ်မယ်ဆိုတော့ပုံစံမျိုးပြောတာအခုကျွန်တော်ကြည့်လိုက် zip လောက်လိုက်တာဒီမှာကြည့်အတူလေးတွေဖြစ်သွားပြီเนาะတော်အတူချုပ်ပြီးသွားတာโอเคအဲ့ဒါတွေကိုပြန်ပြီးကြီးခြင်းတယ်ဆိုရင်ဘယ်လိုကြီးလိမ့်ကျလဲဆိုတော့ right click ကိုထောက်လိုက် right click ထောက်ပြီးတစ်ခုချင်းစီကျွန်တော်တွေပြန်ပြီးတော့ကြီးလို့ရတယ်เนาะ โอเคဒီမှာဒီတစ်ခုချင်းစီပြင်ကြီးလို့ရတယ်နောက်တစ်ခုနောက်တစ်ထပ်တမျိုးကြီးလို့ရတာအဲ့ zip ကိုအကုန်လုံးပြန်ပြင်ပြီမှာပေါ့နော်ဒါဆို zip lab ပေါ့နော် zip lab လောက်ထားပြီးတော့ကျွန်တော်တွေနောက်တစ်ခုကအဲ့ကို m zip all ဆိုပြန်နှိမ့်လာရင်ကျွန်တော်ဓာတ်ကြီးအကုန်ပြန်ပြီွားမှာပေါ့အပြောချင်တာဒါ project ကြီးအရင်ကြီးလာတဲ့အခါမျိုးတွေမှာဆိုရင်ဒီလိုမျိုးတွေအဲချုပ်ပြီးတော့ကျွန်တော်တွေပြန်ပြီးကိုယ်ရဲ့အဲတီးထားတဲ့ layer တွေကို โอ้အစအပိုင်းနေနဲ့ကျွန်တော်ခွဲထားရင်အဖြစ်နောက်တစ်ခါပြင်ကြည့်တဲ့အခါမှာပို့ပြီးလွယ်ကူတာဗောနို့မို့ဆိုရင်အခုကိုတီးထားတာတမျိုးနောက်ထပ်300လောက်နေတဲ့အခါမှာပြန်ပြီးကြည့်ရတဲ့အခါမှာအာဘယ်ညားမှာဗားတီးထားမှမတည်ဘူးအဲ့လိုမျိုးတွေဖြစ်တာဗောနော်နောက်တစ်ခွားပြမှာဥပမာကျွန်တော်မှာဗောနော်ပြင်လို့တလုံးကိုကျွန်တော်တို့ခေါ်လိုက်တယ်ဒီမှာနော်အပေါင်းခလုတ်ကလေးကကျွန်တော်ဒီ VSDI Instrument တွေကိုကျွန်တော်တွေထည့်ထားဗောနော်ပြင်လို့တလုံးကိုကျွန်တော်တို့ခေါ်လိုက်တယ် ขอพี่รอเจอเรานี่โกใส่ใจฉิ่งเลยบ่ฉิ่งเลยปิゅเลยฉิ่งปิวะปิ๋นอกแท้ VPN โกเจอเรานี่บ่รู้หลุดเลยแล้วสร้ากะล้องทับปวางจินในคาမျိုးสร้าเองโกกะล้องปวางจินในประมาณ right click ช่องဒီมา clone เนาะโอเคဒါဆိုกะล้องปွားวะมั้ยบ่โอเคနောက်ทุกกว่า5กะได๋ดอกกะล้องปွားเปลี่ยนဖြတ်ချင်း right click ช่อง delete သားတို့ကျွန်တော်တွေပြတ်သွားမှာပေါ့เนาะโอเคနောက်တစ်ခုကဒီ channel rep ပေါ်မှာရှိရဲ့အလုံးလေးတွေကိုဒီမှာ copy ကူးတာပေါ့เนาะပြောခြင်းတာကဒီလို copy ကူးမယ်ပေါ့အခုကျွန်တော် club ကកောင်းကိုကျွန်တော်ဒီဒီកောင်းကိုဒီ snare ကို copy ကူးမယ်ပေါ့အဲကြာရင်ဘယ်လို copy ကူးလဲဆိုတော့ဒီမှာအစိမ်းရောင် highlight လေးကိုရအောင်တော့ကို copy ကူးမယ်កောင်းကိုအစိမ်းရောင် highlight လေးဖြំထားថាថាပြီးွားပြီဆိုရင်ကျွန်တော်တွေ keyboard ကနေပြီးတော့ control ရယ် c ရယ်နှိပ်လေးရတယ်အဲ့လိုမဟုတ်ဘဲねဒီ AOA club ဆိုရဲ့ပေါ်မှာ right click ထောက်နော် right click ထောက်ပြီးတော့ကျွန်တော်တွေ copy လို့နှိပ်လေးရတယ်။ကိုကြိုက်တာနှိပ်ပေါ့เนาะ။โอเคကျွန်တော်တို့ shortcut key နေနဲ့ control ရယ် c ရယ်နှိပ်ပြီးတော့အောက်က AIOI snare ဆိုပုံမှာကျွန်တော်တို့အပေါ်စီထားတဲ့ pattern လေးအကုန်လုံးကိုပြန်မစီရင်တော့ပဲနေတပတ်တူစီရဲပုံစံမျိုးပေါ့เนาะ။โอเคအောက်ဆိုရင်ဒီပုံမှာကိုဒါအောက် copy ကူးပြໄວဆိုရင်ကို copy paste ချမဲ့နေရားကိုကျွန်တော်တွေ select ပေးလိုက် select ပေးပြီးရင် keyboard ကနေပြီးတော့ control ရယ် v ရယ်လဲဒီလိုမျိုး နှိပ်လ mm. ို့ရသလိုเนาะ control ရယ် v ရယ်နဲ့နှိပ်လို့ရသလိုဒီ aox နဲ့ပေါ်မှာ right click ထောက်ပြီးတော့ pass လို့လည်းနှိပ်လို့ရပါတယ်။เนาะ okay အဲ့ဒါကိုပြောချင်တာပါ။ okay နောက်တစ်ခုကဒါရီရဗေနာရီမှာအတုံးဝင်လဲဆိုတော့ကျွန်တော်တွေမှာပေါ့ pn0 ရတီရပေါ့ pn0 တပုတ် pn0 ဒီလိုက်ရပေါ့အဲ့လို pn0 အတန် ਉਹ ပဲကျွန်တော်တွေကီးကိုပဲယူထားမှာဗျာအတန်ကိုကျွန်တော်တွေနောက်တစ်မျိုးပြောင်းခြင်းတဲ့အခါမျိုးပေါ့ကျွန်တော်မှာ ဒီဒံပေါ့เนาะအဲ့အတန်ကိုကျွန်တော်တို့လည်းအဲ့လိုထပ်မစီခြင်းတော့ဘူးเนาะနောက်ထပ်ကျွန်တော်တို့အတန်တစ်ခုနဲ့အဲเนาะထပ်ပြီးတော့ပွားမယ်ဗောเนาะအဲ့လို key ကို copy ကျွန်တော်ဒီမှာသူရဲ့တန်လေးတန်ထပ်ယူပြီးရဒီကောင်ကိုကျွန်တော်တွေကို copy ကူးမဲ့ကောင်ကို select လေးပေး control ရယ် c ရယ်လည်းနှိပ်လို့ရသလို right click ထောက်เนาะ right click တော့ကိုကော်ကူးမဲ့ကောင် right click ထောက်ဒီမှာ copy ဆိုတာလေးကိုကျွန်တော်နှိပ်လိုက်နှိပ်ပြီးတော့ကျွန်တော်ဒီမှာကို copy ကူးမဲ့ကောင် paste ချလိုက်ရင်ညီနှစ်လိုင်းဖြစ်သွားတယ် ก็ส่วนอีบิตันนี่ปาละเลยเนาะโอเคดีกองโซโลตัวคู่แรกผ่นหาด่องจิเมโอเคต่ออ๋อโซโลผ่นตัวคู่แรกหาด่องจิเมโอเคเอลอหม่อบูรอบถัดคือว่าเราจะอภีบายดีอ่ะกองอกลงอภีบายทีโอแคทลงเก็บมาแคทลงเก็บได้สรุปว่าดีมาไม่ใช่เราดีมาไปดว่ามาเลย right click ถ่า control มา right click ถ่าไปดีมาแคทฉิได้ดีโอดว่ามามา pass ฉิเมโอเคถ้าแบบใต้ไปไม่ทุจจาบออารองอ่ะ login လုံရင်းနေပဲ login gain နေတယ်ပဲတပတ်သူလက်သားကြာဝိုင်းဘာမှခင်းရင်းနေတာမဟုတ်ပါဘူးเนาะဟို software ဒီအသုံးပြုရဲဆိုတာဘာမှမခင်းရင်းပါဘူးโอเคဒီဗီဒီယိုကျွန်တော်ဒီမှာပဲရနာထားလိုက်မယ်နောက်ထပ်ဗီဒီယိုမှာကျွန်တော်ထပ်ပြီးရောဒီ F beginner guide အတွက် တို့ပြီးတော့ဒီအရေးကြီးအကြောင်းတွေကျွန်တော်ဆက်ပြီးရှင်းပြပါမယ်เนาะဒီကောင်ဒီ FL ကုံလုံးကိုကျွန်တော်တွေနားလည်ွားနေနောက်ပိုင်းမှာတော့ကျွန်တော်တချင်းတွေကျွန်တော်စတီးပဲပေါ့เนาะကျွန်တော် music title အလိုက်ကျွန်တော်တီးပြမှာပေါ့เนาะโอเคဒီဗီဒီယိုလေးကဘရဒါတို့အွဲ့တငယ်ချင်းတို့အွဲ့အချိုးရှိရယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို like share subscribe နေအားပေးခဲ့ကြပါအောင်เนาะနောက်ထပ်ဗီဒီယိုမှာကျွန်တော်တွေပြန်တွေ့ကြမှာအားလုံးအေးချမ်းတည်မာ